မြန်မာနိုင်ငံတွင်အာနာသိစိတ်အာနာရှင်စနစ်ကိုအလိုမရှိကြောင်းဆန္ဒထုတ်ပေါ်ရတဲ့ကက်သလစ်ခရစ်ယာန်သာသနာဘာသာရေးခေါင်းဆောင်များနဲ့ဘာသာဝင်ညီကိုမော်ဒမများလည်းပူးပေါင်းပါဝင်လာကြပါတယ်။မြန်မာနိုင်ငံတွင်စိတ်အာနာရှင်ခေါင်းဆောင်များကမဲမတမာမှုများဖြစ်ပေါ်သည်ဟုသောစွပ်စွဲချက်ဖြင့်ဖေဖော်ဝါရီလ၁ရက်နေ့ကအာနာသိမ်းယူခဲ့ပါတယ်။နိုင်ငံတော်မှာပြည်သူများကဖေဖော်ဝါရီလ၆ရက်နေ့မှစတင်ကလမ်းမပေါ်ထွက်၍စိတ်အာနာရှင်စနစ်အားစံကျင်ရှုတ်ချသောလူမှုဆန္ဒပြပွဲများကိုနီလန်းမျိုးစုံပုံစံမျိုးစုံဖြင့်ပေါ်ထုတ်လာခဲ့ကြပါသည်တို့ကဲ့သို့ဆန္ဒထုတ်ဖော်မှုများတွင်မန္တလေးကက်သလစ်ခိုင်းချုပ်သာသနာပိုင်ဆရာတော်ကြီးမာကုတင်ဝင်းမှလည်း၎င်း၏ဆန္ဒကိုထုတ်ပေါ်ခဲ့ပြီး၎င်းနှင့်အတူမန္တလေးသာသနာအတွင်းမှယဟန်တော်များ၊ကိုရင်များနှင့်တိလရှင်အချို့တို့လည်းပါဝင်လာခဲ့ကြပါသည်။ထို့အပြင်မြန်မာနိုင်ငံအတွင်းရှိကက်သလစ်သာသနာအသီးသီးမှယဟန်တော်များဦးဆောင်သည့်ငိမ့်ချမ်းစွာလမ်းလျှောက်ဆန္ဒပြမှုများကိုလည်းတွေ့ရှိခဲ့ရပါသည်။၎င်းအပြင်ကက်သလစ်ခရစ်ယာန်တိလရှင်များမှလမ်းမများပေါ်တွင်ငိမ့်ချမ်းစွာဆန္ဒထုတ်ပေါ်နေသောပြည်သူများအားရေးသက်နှင့်အစားအစာများဝင်းကပေကျင်းတို့အပြင်ပြည်သူများနှင့်အတူရှိကြောင်းဖော်ပြတာကိုလည်းတွေ့မြင်ရပါတယ်။ထို့အတူမြန်မာပြည်နေရာအနှံ့မှာကက်သလစ်ခရစ်ယာန်လူငယ်မောင်မယ်များနဲ့ဘာသာသူများမှလည်းလမ်းမပေါ်တွင်စိတ်ပရိစိတ်ဆူတောင်းခြင်းကြွေးကြော်ခြင်းများဖြင့်ငိမ့်ချမ်းစွာဆန္ဒပြရေးတွင်ပါဝင်နေတာကိုတွေ့မြင်ရပါတယ်မြန်မာပြည်တွင်တရားမျှတရေးနှင့်ငြိမ်းချမ်းရေးအမြန်ဆုံးရရှိရန်အတွက်အစာရှောင်ဆူတောင်းခြင်းနှင့်ကုရမျက်ကိုးကွယ်ခြင်းစိတ်ပရိစိတ်ခြင်းနိုဗီနာဆူတောင်းခြင်းများဖြင့်ဆက်လက်ပါဝင်ပူးပေါင်းနေတာကိုတွေ့ရှိရပါတယ်ရှင်။ကျွန်မကတော့ Pinky Theory ကျော်ပါ